BIGETRON Ultimate Mobile Legends Batman Professional League Indonesia Season 9 Regular Season Week 7 Day number 1 ye patthama udong pwae tin phit de Otaigo Esports by the BTR ye game number 1 pwae tin ni aalong bian lai pi lo chou so lai par ne aalong me BTR ba ma ro khu lo de Karina ni di chou ro totor le meta de ma chou ro hyper khit sa ni da chou naw ma le angela o thap pi lo ba ban da de a ba ma ro Valentina ne chou ro Selena mate di ba te pi lo ban da de bya chou ne ne ba ma taung naw ni tin phit de Marsha ro di chou ro Basha ro Heda ro tam me de Goro ro bo no chou arai ba thap pi lo ban um la Yves di le chian ni di de bya mate di de ma a ba BTR chou ro tat ban ma ro khu lo de ro chou totor le sin sa ni de a ba ma ro pi လိုမျိုးရဲ့ဟီးရိုးရဲ့အများကြီးပဲဥပမာဖိုင်ရဲ့ဖိုးဘီယပ်စ်တို့ဒီနီနိုရဲ့ဘီထရက်လို့ကောင်းမျိုးဟီးရိုးတွေပေါ့နော်ဆိုတော့လီယိုမာဖီလက်ပါတော့လီယိုမာဖီရဲ့ချောင်းတွေပါတယ်လက်ကောင်းပါတယ်ဆိုတော့အားလုံးပဲကျွန်တော်တို့တွေ့ကြည့်လိုက်ဟောဗျာကဲအားလုံးပဲကျွန်တော်တို့တောင်းဆိုကြပါတယ်เนาะဆိုတော့ notify လေးတွေဒီချိန်မှာရိုက်လို့ရပါတယ် real league ထိုင်နေတဲ့ဟိုက်မဲ့ပွဲနဲ့တူတယ်ဒီပွဲပါဆိုတော့အဆင့်အရင်ကြီးမကွာငားနဲ့6နဲ့အေးရနံပါတ်5ပါဘီဒီယာ6မှာရှိတယ်အဲသူတို့ကတော့အပပရက်ကတော့တော်တော်လေးဝေးသွားပြီဗျဒါပေမဲ့ကျွန်တော်တို့ဟိုဒီကတော့ရေးကြည့်တိတ်ခါတရားပေါ့နော်အေးရတော့ဘရောင်းဝမ်းမှာကျွန်တော်2-0ဆိုရရလဲနေအပြတ်နိုင်ထားတယ်ဗီဒီယိုဆိုတော့ဗီဒီယိုလေးဒါတော့ကျွန်တော်ပြန်လဲပြီးတော့ခြေပကြည့်နေပါဗျဒီဘက်မှ
jauh bil. Okay, okay, jom tap bil aja yang ni. Em nak keluar masa apa? Em lagi beri di mana masa? Jadi pihon bil apa? Nafli deh, apa jani rumah. Jadi kau macam define jadi di base bono. Jadi base define macam define fikir kita define ni ni show bil di base attacking jadi ni bapa dua bil. Em aku grow fast pun tua dah. So grow or offline ni tahu juga. Lepas malah meja ni ni tahu juga. Tapi nampak tu dalam ni mian lah offline mah. So em nak keluar ni bapa ni lalu ni hero ni mian bapa bahasa atau seni bawang kain ni. Jadi bahasa ya high bari bari. Kali ni high bari jadi masih orang bahasa high bari bari. Lepas tahu tahu dah si bari. So ini bapa malah di Jeep di bawah lalu ni alih leh, cakap dari dah tahu amit, tapi kalau ini ni dah worry bawah ni lain kali dah mahu bawa sana manipulation apa dia tuan ini, so ada cakap alih leh sih dia leh, so ini bapa malah cakap drop ini mah first pin ni, second pin korang tak tahu ni usin dah ni leh, so asalnya mereka muda dah korang cakap fan ini bawah leh jenu jenu dia betul, asalnya mah fan ini bawah leh ni ni lipat bawah ni mian ni rumah, tapi cakap wisai mana wisai kali mah dulu bawa, so mereka ada tapi bi biang ni lah ni mah hero okay cakap fan ini. Biar ni nasi dekai malah. Jeep, oh, tak jua ni, orang dekai jua yang ini, ha. Jadi biar dah ni hero nak kami jua. Jadi tin ini apa ni lah. So jeep ni fan ini dekai perbelai de. So ID le kau ni mazhi de. Jadi ciri ciri apa ni? So apa malah video apa ni? Kalau jadi sekarang sekarang mana tapi ni malah di fan ini kau ni itu lah ramalan ni. Umar dek kufra aru baru boleh. Kufra aru baru nyaru puno. K1Y mezira ini balik channel ini, fine new mezira yang ni lo mati ni. So kau ni orang di stand ini, me ruby, ro chow, ro kufra, ro fine ni orang roli kan sampai ni. Di kamera lewe, jono fine new jia mabe. So match mana tu jawab thole me ni ni tu. Malu jono di sali wine ni, fine ni carry bebo sura. Adi gini ho nai me, lagi jono asin me pilih labu. So terpah malah video mana lean yui tarap, fasa ni lean. Ui, so lama fine ni kau ni mati ho ni, lama throw baga ni, throw strategy ni throw chow ni, fasa ni lean ni. Asin ni ada tahun ni rumah dia, no, cakap saya ni time dia rumah saya ni tahun ni rumah, bahasa ni baik dia macam tu ya, ubi, so bahasa ni baik tahun macam ni, no, so emar ini bagar fani line ni solat biar kulo dia tapi la la lidi kulo tapi bulu ni dia, offline emar UNS dia baik lelu ni dia, paye offline emar UNS tu phobias tu, amnya ibe, so emar heida ubi dia, liu mafia heida lela emar line nama bung, ya, tapi kalau line dua line ni nama, eh line cengeng ada cewi ni dulu, so di bagar heida eh line tuan nama, so ni ni kabi macam lulu ni, cakap video bagar. Jangan orang cium jahit, kufra jahit, betul. Jadi kita lawan orang kami fasa atau kufra orang ni cipin orang lain ini canggih fan ini, amar yang ni lo jadi mumeh macam tu. Jadi lain ane canggih amazan jadi di demonstrasi ane amazan ni bersama ni dulu. Fan ni ada banyak sama ni jadi jadi tak jahit. Jadi apa malu yui cedor kita ber. Tu ya jadi power wireless. Di jauh out hunting combat ni biaya dah ya terlalu sulit. Di kalau tu level one ni biasa, eh combat, so eh combat ni tahu mula jauh pergi tapi terlalu line charge sih terlalu sulit. Di kalau level one tu tahu ni out hunting ni baru jauh tahu ni ya start tahu musuh power minus tiba kau jangan ni kau ni baru kau ke bulan jauh.
So the header here on any leader or the retirement team of power and more the promotional thing is chong little bam like so even got a solo where it will go to a cool to not in light of not to be the amount of chong you get in a bit I'm a chachim a book of bammer coach car or to a name enable so never about load so chong or bam or even so the bummer only to be a unit yeah off lima or pine here units to look to artists and on my band of bam like one of the color little so body and dealers or not to roll the pine or full BSD very good you know me they will be the abogad and not a dash me but စပယ်ပါရီဟီရိုထိုက်ယူမယ်ဆိုတော့ phobia စကြီးထွက်လာနိုင်သေးတယ်ဗျဆိုတော့အဲ့ဒီတစ်ချက်ကလည်းမေးထားလို့တော့မရဘူးခုတနေ့ရနီနွေရဲ့ဟီရိုတွေ respect ပေးတာမတွေ့ရသေးဘူး PDR ဘက်ကနီနွေရဲ့ကျော်ရဲ့ beat trade တော့ဆိုတော့တော်တော်လေးကောင်းတယ်လीဆိုတော့အဲ့ဒါလေးကတစ်ချက်ပါ Hina Offline အလုံးဖြစ်လောက်မထင်လားတကယ်လို့ Hina Offline ညီပါထွက်လာခင်ပြောတာဒါပေမဲ့ Leo Mavi ကိုင်ပါဆိုတော့အဲ့ Hina လုံးဝ mid damn ပဲကျွန်တော်တို့ဘက်မှာ Franco ban ပါတယ်ကောင်းပါတယ် Fanny တို့ကတော့ Franco တွေကလည်းကောင်းတာနဲ့မထည့်ထားလို့ရတယ်ကျွန်တော်တို့ Blindy Hand နဲ့ဖျက်ခဲ့တာလို့ဆိုရင် Fanny ကလည်းလည်းလေးရေးကြီးသွားမှာဆိုတော့အဲ့မှာ Fanny ကျွန်တော်တို့ဒီကောင်တာဟီးရိုးတွေပဲဘန်ပလိုက်တယ်ဗောနော်ချောင်းနဲ့ဒီကျွန်တော်တို့ဖရန်ကိုနဲ့ဆိုတော့ဖန်ယူကျွန်တော်ကူဖရိုင်လွတ်နေတော့မယ်ရူဘီလွတ်နေတော့မယ်ကော်ရိုင်းလည်းလာမှာမစ်တန်ထောင်းရင်အဆင်ပြေလောက်မလားဒါနဲ့တစ်ချက်တော့ကြည့်ရမယ်ဗျာကော်ရိုတကယ်တော့ကျွန်တော်အသိမကြိုက်ဘူးကော်ရိုဝေါ်ပိတ်လိုက်ကိုရှူးကိုပတ်နေဖြစ်လိမ့်မယ်တဖက်မှာတော့ offline number ဖိုင်ရဲ့ယူဆောင်တွေဘယ်ဘန်ဝါရီဖိုးဘီယာတဲ့ယူဆောင်တော့ပူကြောက်သွားတဲ့သဘောပဲဆိုတော့ပိုင်အောင်ပဲ respect ပေးတာတော့၃កောင်လုံးကကျွန်တော်ပိုင်ရဲ့ဟီးရိုးရဲ့ asthma ယူနေယူဆောင်လုံးဝပေးလို့မရတဲ့កောင်တွေပဲပေးတာတော့ဗျဒါပေမဲ့တခြားဟီးရိုးတွေအများကြီးလည်းလွတ်နေပါသေးတယ်ကျွန်တော်ခုလိုတော့ mass man ယူမလားကျွန်တော် offline ယူမလားဆိုတော့တို့အရင်တွေးရမှာ mass man ဆိုတော့တစ်ခါကလင်းကြီးနေပဲဒါလေအဲ့တခုလည်းတည်ထားမယ်ကျွန်တော် mass man ဆိုတော့လွယ်လွယ်နဲ့မတည်တဲ့ mass man တွေပဲထုတ်တင်တယ်လွယ်လွယ်နဲ့တည်တဲ့ mass man ဆိုလေလေကင်းဆိုတော့သူဝင်းရနေချာတွေပဲထွက်ရတော့ဒီလင်းကိုပြန်မေးလို့ရတယ် b trick ကိုင်မယ်ဆိုတော့စိတ်တော့မစိုးကိုင်ချ b trick နဲ့ဆိုလေချလို့ရတယ်သဘောပဲဆိုတော့ b trick short gain တွေပါနေဆိုတော့လင်းဘယ်နဲ့ချမှမပြေဒါပေမဲ့1-1ရွေးပလိုက်ဟွီးဆိုတော့နီနွေး1-1ပြအော်ရှားပါလေတွေးရခဲ့တယ်ရှိတယ်သူကိုင်းတာကျွန်တော်ဒီကျွန်တော်ခု MPL စီစဉ်တိုင်းမှာဆိုဘရိုနီနီတောက်လျှောက်တွေ့ရကင်မီတို့မတ်စပိုင်းနဲ့မှာလာကျွန်တော်ဒီဟိုပါဘောနော်ကျွန်တော် B trick တို့တောက်လျှောက်တွေတွေ့လာဒါပေမဲ့1-1ထုတ်လာတယ်ဗျဒီပွဲမှာဆိုတော့တပတ်မှာ BTR ဘက်က B trick ပြန်ယူပြီးချမယ်ဒီ1-1 goal line မှာတော့ B trick နဲ့ထိုင်ရင်မလင်းနေတဲ့1-1ပြင်းနိုင်လို့ရမှာတင်အဲ့ Atlas ထုတ်လိုက်တယ်တပတ်မှာဆိုတော့1-1 label တောက်ကိုတက်လိုက်မယ် Atlas Fenelin နေပါလေဆိုတော့သူက in မျိုးလို့ရတယ်ဆိုတော့အဲ့ဒီအခြေအနေကောင်းတယ်ဆိုတော့အဲ့ဒီဘက်မှာတော့နောက်ဆုံး last pick ကတော့ offline နေပါလေထွက်လာမင်းတဲ့တွေ offline မှာတော့ ground နဲ့ရှင်ထင်းလို့ရတယ်ကောင်းနေပါလေဗောနော်ဆိုတော့phobia လေကောင်းသလိုလိုလေးတော့ရှိတယ် phobia မရွေးဘူးဆိုတော့မှပဲအချားနေနေပေါ်မှာတောင်းတောင်းနေနေမဲ့ထုတ်မလားဂလိုးတွေပဲလည်းလွတ်နေသေးတယ်ဗျဆိုတော့ offline နဲ့ကတော့များပါတယ်ဆိုတော့ပိုင်နေနဲ့သူ့ဟီးရိုးကတော်တော်များတယ်ဆိုတော့တော့နေသူကြိုက်တာယူလို့ရတယ်ဆိုတော့အဲ့ဒါပါပဲတွေးတော့တွေးနေတယ်ဗျတွေးတော့တွေးနေပါတယ်โอเคโอเคတတော်စဉ်းစားနေတာပါတောင်းတောင်းစဉ်းစားမှာတော်စဉ်းစားနေတာ bro နောက်ဆုံး last pick ကဂလိုးကိုကျွန်တော်နောက်ဆုံးထင်လိုက်တဲ့ hero ပါပဲဂလိုးတွေပဲလည်းဂျန်နေသေးတယ်ဆိုတော့ okay so အားလုံးပဲကျွန်တော် attack ကို e-sport with the BTR ရဲ့ game number 1ပွဲစဉ်ကျွန်တော်စတင်ပြီးဖြစ်ပါတယ်အားလုံးပဲကျွန်တော် live stream လေး real လေးတရားတစ်ခုစီပေးပြီးတော့ sharing လေးနဲ့ကူညီပေးလို့ရပါခင်ဗျာကျွန်တော်ပြောနေကြစကားတိုင်းပဲဝိုးမယ်ကောင်းလေးတို့ please အားလုံးပဲ live ကြည့်ပြီးတော့ကျေးဇူးများတင်ပါတယ် viewer တွေကျွန်တော်တို့ကြမ်းမချမ်းသာပါသေးဗျဆော်ချော့ချော့လေးရပါသေးဆိုတော့ပိုကောင်းလိုက်မယ်နော်ကျွန်တော်အေးကြီးဘက်ကတော့ hyper fan ကြီးကျွန်တော်လှုပ်ဖြစ်သေးလားတစ်ဖက်မှာလည်း lane assassin လှုပ်ဖြစ်သေးလားဆိုတော့ assassin ချင်းချင်းအားပြိုင်နေပွဲစဉ်တော့မမောဘူးပြတဲ့ meta နဲ့မှာ assassin တွေတုံးလာတာဆိုတော့ဒီတစ်ပွဲအဖွင့်ပွဲလေးကလာမလားတော့မသိ assassin meta ဆိုတော့ကျွန်တော်ကြိုက်တယ်ဘာလို့လဲဆိုတော့ assassin တွေတုံးတာကြိုက်တယ်ဘာလို့လဲဆိုတော့ battery တောက်လျှောက်ဆိုင်တော့ကျွန်တော်လည်းတောက်လျှောက်တွေ on နေရမှာဆိုတော့ကျွန်တော်တော့အဆင်ပြေပါတယ်ဆိုတော့ glory ရောဒီဘက်မှာ lane ဒီဘက်မှာတော့ကျွန်တော် fan ကြီးဆိုတော့ဒီဘက်မှာ adler ရဲ့ fan link နေပါလေနည်းနည်းလေးတော့တည်ထားရမယ်ကျွန်တော်တို့ fan ကြီးဘက်တော့ k ကျွန်တော် k ဘက်ဘက်နဲ့ဖြတ်ဆွဲပလိုက်လို့ရမယ်Adelaide Federline နဲ့မပါဝိုင်းတော့ကြောက်ဖို့လိုကောင်းတယ်ဆိုတော့တစ်ဖက်ကတော့ AOE Spare ဒီပိုင်းနဲ့ဆော့မယ်တပုံးပေါ့နော်ဆိုတော့ Adelaide K11 တပုံးမှာတော့ဒီ Farsa Federline Air Strike ဒီပိုင်းဆို Federline ကပါလာလို့ရှင်တော့ဝင်းဘိုကိုမူမိဝိုင်းနဲ့ကြောက်စီရပဲ Leo Mafia ကဟေးတာကိုင်းတယ်ဆိုတော့ခုတော့စလုံးနေ Ground နေဦးမှာ Creep ပိတ်တာလေရှိုးလဲအဲမပိတ်ဘူးမပိတ်တော့ပိတ်လိုက်တယ်မရဘူးအော်နည်းနည်းလေးတော့ delay ဖြစ်သွားလိမ့်မယ်ဆိုတော့အောက်လန်မှာတော့ကျွန်တော်တို့ဒီ BIGETRON 11နဲ့ AC ပဲလည်းတော့မလေးဦးဒီရဲ့ Yves နဲ့ကျွန်တော်တို့ဒီဘက်မှာတော့ Border ရဲ့ Farsa ဒီဘက်မှာ Fanny Level 2ရရင်တော့နည်းတော့သွားကန့်နေတယ်ကျွန်တော်တို့ဒီဘက်မှာ Blue ဘက်ကိုအရင်မစားဘူးပဲ Lane ကအောက်လန် Rapper စားပြီးတော့ River Monster ပတယ်လာတော့မှ Sally Boy Cable လေးတော့ကတ်ပွန်နေနဲ့ River Monster Lane နေတော့ပေးလိုက်ပါတယ် Sally Boy ကတော့အရင်ကြီးသွားပြီးတော့လုံးမဲ့နေတာ Retreat Win ပေါက်တယ်ရသွားတယ် KYY oh sorry Mass KYY တော့ဘာလို့မရှိဘူးဗျ Okay ကျွန်တော်တို့ပထမဆုံးပွဲဆိုတဲ့အတိုင်းမှာတို့တက်နစ်ကအားလေးနည်းနည်းလေးရှိမယ်နေတို့ရယ်ဆိုတော့
ပေါ့ဆိုင်ချင်းမှာအားလုံးကျွန်တော်လေးတခုနဲ့မိတ်ဆက်ပေးချင်ပါတယ်ဆိုတော့ကျွန်တော်တို့ဆိုဆရာပါအားလုံးပဲ really ထိုင်နေနေလို့ရပါတယ်ဆိုတော့ကွန်မန့်လေးတစ်ဖက်ပေးပါမယ် အေးပွဲစဉ်တော့ပြောတန်းကြီးကျွန်တော်ဖီယောထိုးမှာပါတော့မရတော့ထင်နေတော့ဖီယောထိုးကျွန်တော်လိုအပ်နေတယ်ဗျကိုကြီးကအော်ဂျင်နေတာမဟုတ်လားကျွန်တော်အော်ဂျင်နေပါတာဘာဖြစ်ဖြစ်ကျွန်တော်အမြဲတမ်းကန့်ဆလို့ရှိရင်ကျွန်တော်အတန်အလုံးဝဟိုက်နေတာပဲဒါကျွန်တော်လုံးဝအော်တယ်အဲ့ဒါအော်ပြီးတော့ကျွန်တော်အမြဲတမ်းတောင်းချောင်းတွေကတ်စ်ပေးခြင်းလဲဆိုတော့ဟိုအဆက်ဆင်းရေးမဲ့တောင်းတော့တောင်းချောင်း
ဟုတ်ကဲ့ပါဗျာအာကဲကျွန်တော်တို့ပွဲလေးပြန်စပြီလားမသိဘူးโอเคစပြီဗျဆိုင်မရောကျွန်တော်တို့ဒီဘက်မှာတော့အဲဟေးတာအနေနဲ့ကျွန်တော်အောင်ဟန်တင်30နဲ့သွားရိုက်လိုက်တယ် K11 တော်တော်မဲ့ဝိုင်းနေတယ်မဆယ်လီဝိုင်းနေတယ်သူများဘက်ကဘလူးဘက်တွေပထက်ချိန်နေဆိုတော့ဒီဘက်မှာတော့လင်းနေနဲ့ဘလူးဘက်မှာပါပဲနေဘယ်တက်ဆိုင်တော့မလဲလင်းမော retreat ပေါက်ပြီးသွားနေထားမှာတော့ဆယ်လီဝိုင်းသူမှလည်း retreat ကြံနေသေးတယ်ဆယ်လီဝိုင်းနေတယ်သူ river monster မှာ retreat မပေါက်ဘူးဗျာဒီလားအော်ဘတ်ယော nice oneကြော်လေဝဲတဘောတခွက်ကောင်တခွက်ကောင်ဝါယူဘရိုဘာလို့ခုနကဘရိုတိလိုက်လဲ river monster မှာ retreat မပေါက်လဲလေဝဲကဆိုတော့ဒီဘက်မှာ mask ကပေါက်လဲတော့သူ့မှာ retreat မရှိတော့အဲ့မှာ leo mafia 3 on wine sunny long နဲ့ပြန်တော့ကာပြီးလာတယ် leo mafia နားတော့နားနေပြီးတော့သူ့မှာ flicker လေးကျန်နေသေး cyclone နဲ့ဟိုးဘက်မှာရှိတယ် emerald fan ညီဝင်လိုက်နေထားမှာတော့ bait နေလားကြော် grow robot လေးစင်းတော့စင်းလာလို့ဖိုင်ရဲ့ glow လေးကလည်းလာပြီးတော့ကြည်ပေးနေရလေးလည်းတွေ့နေရတယ်ဆိုတော့ဥသေးပါလာပြီးပြဆိုတော့ battery ဆက်ဖြစ်မှာမဟုတ်ဘူးဆိုတော့ link က blue ဘက်မရတော့အဲ့ link ကျိုးပြီဆိုတော့အဲ့မှာ linkကျွန်တော် normally combat ဒီ L handy normally bright crystal လေးခင်းရတယ် mask တော်တော်လေးတော့မဲ့ဝိုင်းနေဘဝဝတက်ကြည့်ဘိုးဘမှာ K11 သွားပြီးတော့နောက်နေသေးဦးသေးကို faster မှာလည်း faster in strike နဲ့ဘာမှလုံးနေ mask ကိုအိမ်ပြန်ဝင်မပေးဘူးပြ Leo Murphy ကျွန်တော် combat ဒီနဲ့ light ရတယ်နားနားတယ်နော်ဆိုအဲ့ဒီကျွန်တော်တို့ hater ကနောက်ပိုင်းတော်တော်လေးကိုကျွန်တော်တို့တုံးလာကြနိုင်မယ်လို့ထင်တယ်အောက်လမ်းမှာတော့ glory ရော11ရှိမယ်ကျွန်တော် B3 နဲ့ A7 နှစ်မိနစ်မှာ UK 00 ပါဘောလုံးမှာလည်းတာတယ်လေးလည်းထွက်နေနေတော့မှာတော့ Sally Wine တာနေရလေးတော့ခွင်ကောင်းယူတင်နေပြောဘာသာတစ်ဖက်မှာ link blue ဘက်မရှိတော့ခွင်ကောင်းယူပြီးတော့ကျွန်တော်တာတယ်ပဲသူပြေးလို့တင်တယ်တော့ခလုံးရဖိုင်နဲ့သူ့ဘက်သူပြန်ဆောင်အောင်ပါပြန်ဆောင်ပြီးမှတာတယ်လုပ်လို့ရပါတယ်ချင်းနေတိတ်ကိစ္စမရှိဘူးဆိုတော့လင်းကတော့ဘလူးဘတ်မပါရင်တော့အားလီကိနံပါတ်ရတော့သူဘာမှလုပ်လို့ရမှာမဟုတ်ဘူးဒီတိုင်းမှာဂျန်ငယ်ပဲတိုးပေါ့နော်ရက်ကြည့်ပေါ့တချို့ဘတ်တယ်လေးတွေအဲတမတ်စပလိတ်ဒီဘာရရရင်တော့နည်းနည်းပါးပါးဝင်ကြည့်ပေးလို့ရပါတယ်ဘလူးဘတ်မပါလဲဒါပေမဲ့အန်ဂျာဂျီတိုင်းကတော့ဘလူးဘတ်ပါတော့တော့ရန်ကြီးများနေမှာမဟုတ်တော့ဘူးဆိုတော့အဲမှာတော့အောက်လန်မတ်လောက်လောက်ငါငါစပေးမပေးနိုင်တော့ဘူးနော် energy မလောက်လို့ရှင်ဆိုတော့အဲ့မှာလေ clone error sally wine နဲ့ target ဆထွားပြီ level 5လဲရောက်နေပြီဆိုတော့ level 10လောက်တော့ကွာတယ် leo mafia လဲနောက်ကနေပြီးတော့ကင်းထောက်ပေးနေတယ်ဗျဆိုတော့ဒီရှေ့ကနေပဲ vision တွေပါ K11 မှာ fade လဲ level 4ရပြီ leo mafia လဲ power wireless တွေပါရပြီဆိုတော့မှ link wall ပေါ်လေးပဲ normally leo mafiaလိုက်တော့လိုက်ကြည့်ပေးနေသေးတယ်အက်ဒလန်ကျွန်တော်ဖယ်ဒလင်းပေးမှလာဟိုဘက်မှာလည်းဆယ်လီဘွားကိုလမ်းပြီးကြည့် fan ညောင်းအမလင်း retreat ဝင်ပေါက်ကတားတယ်ကျွန်တော်ဆယ်လီဘွားကကျွန်တော်ဖျဲချောက်ခံလိုက်တာအမ manipulation တော့မလင်း damage ပေးနေချက်ချင်းမပြန်တော့ဖြီးမလဲဘယ်သူမှမသိသေးဘူးအဲ့မှာတော်တော်မာတယ် grow rd ပြီးွားပြီ feather s right ဒီပဲပေးတယ်တော့မ fan k ပဲပြန်ဝင်လိုက်နေတော့မ fat black ရလိုက်ပြီဗျကတ်တရုတ်လေးပဲဘိုင်းနေလိုက်တယ်ဆယ်လီဘွားကျွန်တော်သူကတော့ပြန်ပေါက်ပါတယ်သွေးနေနေလို့ဒီဘက်မှာလည်း border ဘာညာကျွန်တော်တို့တော့မဖိုင်ရဲ့ glow split split feather link 2မှာတော်တော်လေးနောက်ကျသွားပြီ fast တေသွားပြီဗျဆိုအစကောင်းနေအေးအေးဘက်ကအဲ့မလဲဂလိုးနေနဲ့ထခွာတိုင်းနဲ့ K11 တကောင်မထရလိုက်တော့တန်သွားပြီတိတက်ကောင်းတာမိုကြော်ပဲရှိတော့ရေဘရိုမိုက်တယ်ဘရိုအေးအေးဘက်ကမိုက်လာပြီဘရို nice nice ဘာလို့လာလာချင်းကလည်း buff တွေ3ခုတော့ရလိုက်တာဆိုတော့တော်တော်ဆင်ပြေနေလို့နေထားလို့ပြောလို့ရတယ်ဆိုတော့အေးနေနဲ့ဂလိုးတွေတော့ဖတ်မလင်းနေပါထနောက်နေနေပဲလီယိုမာဖီသူများဘက်ကခြုံနေမှာပဲဗျအော် power wireless နေနေပါခွဲတယ် mass တော်တော်ကိုင်းနေပြီနော်အဲ့သူကတော့ buff ကိုပဲ focus နေတယ်လီယိုမာဖီအဲ့မှာပြေးတော့ပြေးသွားပြီနှစ်ကောင် standard grow level 1အဲ့မှာဦးသေးပါကျွန်တော်တို့ parcel ပေးရအောင်လားမသိဘူးဦးသေးကတော့ movement speed လေးတက်သွားတယ်ဆိုတော့မှပြန်ပြီးတော့ပဲ grow flick က rd နဲ့အဆုံးသတ်ပေးလိုက်သေးတယ် ripple အလွတ်မပေးဘူးနော် ripple offline သွားရှုပ်လို့မရတော့တကယ်ကောင်းတာပါဆိုတော့ဦးသေးအနေနဲ့တော့သူဟိုလိုက်လာမယ်လို့မထင်ဘူးနော်ကျွန်တော် grow flick က rd နဲ့ပေးထားလိုက်တဲ့နေတာမှသူ level 2 wire ဝဲပြီးတော့နေဗန်မပို့ဝေခံလိုက်ရတယ်ဗျဆိုတော့4မိနစ်မှာ hero key 2 3အောင်လာမှလည်း b3 နဲ့ကျွန်တော်ဒီဘက်မှာ nino နဲ့လည်းငြိမ့်နေတယ်ကျွန်တော် nino ရဲ့1-1တော့ k1 သွားကမ်းဖို့လုံနေတယ် b3 passing နေပိုင်းနဲ့တော့မ nino adelant fedelin ပေးမှလားပေးတော့ပေးလိုက်တယ်ဒါပေမဲ့ 1-1 aim မြှုပ်လိုက်တယ်ဗျတစ်ချက်စာလေး flick ကခုံပြစ်လိုက်တော့တေးတော့တေးနိုင်မယ် nino နေနဲ့ကတော့ oh sniper နဲ့လမ်းထူခံလိုက်သေးတယ်တေးတော့မတီးပါဘူးမနေနဲ့ပါပါပြန် heal လိုက်လို့ nino ကချားချားရေဗျအေးဘက်ကလည်းကျွန်တော်ချလို့ BDR ဘက်ကလည်းငင်ခံမဲ့နေထားမျိုးမှာတော့မပေါ့ဘူးတည့်တိုင်းမှာသူတို့ဘက်ကလည်းကျုံးမှာပဲဆိုတော့4မိနစ်မှာ Hiroki 2 3အပေါ်လမ်းမှာတော့ဒီဘက်မှာတော့ buff တွေပဲစားနေတဲ့ fan ညီ Sally boy ACC ပါပဲအော်လမ်းမှာလည်း hater တွေပါတော့ငြိမ်နေတယ်ဗျအ
Udina Pika Mudoga Shiba Lane or Gororio Nera Mu at last year or Feather Ezra and Langelo. So ye dog or Yanny Sabu, you got one woman at the retirement to Emma Lumavi all that. So between passing by the Piwabi, Trova Malaysia, one cable, Limalusan, and Energy Newabi. So Tanay Valley not copy and try any time or Dicata de Roma be the owner to Kunaja or Bob Tanima Bru, the retirement like Mava. So Dibaga said, one key one where I do not go to Shadika, but I fed a lini by Pila and Macho to Pido and Nitama or Lane Ritu in Bowser, Tabia. So I'm going to go to the camera, even at the end of the full gas domain. League on sheet, normally K1Y, we are patient and K1Y. So that's the end of the bar. So, finally, anybody, palm the beauty final sheet, Udima. So, one man in music, and I'm going to go to the end of the day. I'm going to go to the end at the latter baron and a leader of Pietro Yan of Panji, you know. May I let him be called a mural loading? Be a growl and bonoma die on either first or loan or you are. So, Kalua, Pyan, Bonama, and that people, Lane the Lambi Lari, so dwelling in a better light sign, you need a little Pyan. Olama Nino, Jerome Banya, Tan, and a bit of Biwabi. So, Nino Nina, Olam, one way, labor down, low beam, Adelashime, Koroshime, your labor down, or Pubio, Kawan, and eh, Emma the Key one way, so Lilan, a shop, we need a chony very light in Nirabono, Emma Ola, Augur, Lumavi, Bidomla, so the family betrayed you, Masmanchi, and either made Halumia, Mas Nina, Tosha, the fan in Malingaro, so Demons Lia, Amazanes, or Dora Changedur, or Dora Lissin, be the former said you were a fighter, Amazan, and Babe, so do your three that light stealing and illusion of Pilame, so Sabadi with Dona Cajano. So, light sleep to be and daddy. So, I'm like Lawyer or Jerry K1Y. We Pamela, no melody. The Pamela Jerry Jibia, white blasty, Jerry Banyari, Jerry Banga, and then slow fatty the body. So, the Pamela Luma Vina Fasai dance or play armor in daughter. So, Peter Rubaro, Yim Pidar, Lim Fidigate, Dana Winturo was in or Pian team of Idamic, Luma Fasai dance, mighty. Fasai dance, so I'm like Lawyer, Lena, Banya to Fasa, Maji Damid, Kana, and Budogale, Jerry Adina Shiba, Pippi, Varna, Table, Luni. တခုသတိထားနေတာကျတော့ဗီဒီယိုဘက်မှာအရင်ကြီးလိုက်စတရီးမရတဲ့ကောင်တိတ်မပါဘူးတော်မင်းကြီးအိုက်စတရီးပဲအဲကြောင့်မလို့မသွားထားနေတယ်လီယူမာဖီးယားကျော်ဖတ်ဆိုင်တယ်တော့ပလေးအာမဆယ်လီဝါးကပလေးဟော့ဒ်ဒစီနလင်းရတော့တည်တဲ့အတိုင်းမဒီမွန်တာသူနောက်တစ်ပတ်စကာဘီနဲ့ထိုးမှာအဲ့မဖိုင်နေကေပဲကပ်ဖို့တယ်ကေ1ဝိုင်းတာလီပဲကောင်းလေးနဲ့ထိုးပြီးတော့ပြန်ပတ်သွားသေးတယ်မဟုတ်ဟိုးပါမလဲ
ကျွန်တော်လင်းကတောက်လျှောက်တွေဖမ်းမှုလူတွေပဲဒါအဲ့တော့မို့တော့အရင်ကြီးတိတ်ပြီးတော့ချနေတဲ့ပုံမပေါ့7 minute မှာ Hiroki 2-3 ပါ Sally Boy အနေနဲ့ Jungle ရဲ့ပဲတောက်လျှောက်တွေကတ်တိုးနေရလေးလေးကျွန်တော်တွေ့နေရတယ်ပေါ့နော်ဆိုတော့ပေါ်လမ်းမှာတော့ Tardelli ပါလေး Mass Normally ကျွန်တော်တို့ Arrow Hunting Combat တွေနဲ့ Light ရိုက်တယ် Power Wireless Street Shot တော်လေးတဒုံးတော့ပဲကျန်တော့တဇက်တော့မဟုတ်တဒုံးဆိုတော့အဲ့သွေးတဒုံးကျွန်တော်နောက်ပိုင်းကျရင်တော့ damage လောက်လိုက်တော့ပိုချောက်မှုကောင်းနေပဲ Leo Mafia damage ကအကေကြီးဆိုတော့အဲ့မလဲကျွန်တော်တို့Ripple ပါညာ AC ပဲအောက်လမ်းမှာတော့ဒီဘက်မှာ11နေနဲ့ video ကို like ပဲ fanny k ပဲနဲ့အောက်လမ်းမှာ solo တွေဝင်ကောင်းဖို့ကြိုးစားနေတယ် map energy အရင်ကြီးမများတော့ဆယ်လီဝိုင်းဒါလေးပဲပြန်ပါတတ်နေမယ်ဆယ်လီဝိုင်းမရှိရင်ဒီတော့ခုခွင့်ကောင်းပြီပေါ်လမ်းမှာတော့ battle ဖြစ်နေပြီ starter ကျွန်တော်တို့နောက်မှာ grow rd ပါညာ retreat power ပဲလင်းဟိုဘက်မှာလည်း fine တော်တော်လေးတော့ guy နေဆိုမှာ glow နေနဲ့ split split နဲ့ခွာတော့ခွာထားသေးတယ် Ripple တော့ပြန်ပြီးတော့ဆွဲခေါ်လို့မရဘူးပဲ grow အကောင်လေးကျွန်တော်တို့ warner လေးကပ်ပြီးနေဆိုတော့ကောင် in တော့ in mute တယ်ဆိုတော့ဆွဲခေါ်လို့မရဘူးပေါ့နော်ဒါပေမဲ့ဆွဲခေါ်လိုက်တော့မယ်နောက်မှာ damage ပေးမှာကောင်မရှိပါဘူးအော်လာမှာတော့ကျွန်တော် 11 နဲ့ K11 လေးပေါ့အဲ Federlin နဲ့မပေးတယ်ဒါမှမဟုတ်ကျွန်တော် Immune နီနွေကျွန်တော် Goalin ရမိုက်တယ်သူကဟိုတော့ Federlin ပေးပြီဆိုမှ Immune ပေးတာပါသေးလားဘာမှကျွန်တော် Level 2 တွေပိုင်းနဲ့ဝင်လာတချို့ Stand တိတိလေးဝင်လာရင်တော့မပေးသေးသူ Federlin ဆိုမှ Dane ဆိုပေးထည့်လိုက်တာအားလည်းကောင်းနေတစ်ချက်ပါပဲဒီကပါမွားဖို့ပဲပြသေးလားအဲ Federlin ကြောင့်ပါသွားပြီဆိုတော့အန်ဒီကပူများသွားပြီဆိုတော့ဖန်ခံနိုင်တယ်ပူတူတယ် Emerald လေလာမှာ Adelance ဝင်ပြီးတော့နောက်ထားတယ် Ude Fan Sri ကြောင့်မထင်တဲ့အတိုင်းပဲ Ude ကျတော့ Yves ကတော့ရန်ကြီးကြောက်ကြတော့မလို့ဘူးဆိုတော့တည်သွားပြီးနောက်မှလည်း Fanny K ပဲနဲ့ Sally Boy ဒီပွဲမှာတော့ Fanny ကိုင်ပြီးတော်တော်လေးကိုကျွန်တော်မချတဲ့ပွဲလို့ပြောလို့ရတယ်နောက်မှလည်း K1 ဝင်တော့ချောက်တက်ပြီးတော့ပုတ်နေသေးတယ် K ပဲနဲ့ပြန်ပတ်လာတယ်ဗျဆိုတော့ BDR ဘက်ကလည်းအချိန်မီတော့ပြန်ပြီးတော့တာဝန်နေခုတော့မှပဲ Network က BDR ဘက်မှာ 1.6k goal နေနောက်မှလည်း Leo Mafia ကျွန်တော် Combat တွေ L Handy 3 0နဲ့တော့ပြန်ရတာမှာ Ripple တော်တော်လေးတန်ကြီးဖြစ်တာလေးလည်းကျွန်တော်တွေ့နေရတယ်ဗျနော်ဒီဘက်မှာလည်းလာမှာတော့ကျွန်တော်တို့အေးဘက်ကခရီးတာဝါအတွင်းပုံနေနေတယ်ဆိုတော့နည်းနည်းလေးမင်း try ရင်လာပေါ်လာအောင်လာမှာကျွန်တော်တို့ lane control ကြည့်မယ်ဆိုတော့ BDR ဘက်ကတာဝါတွေရထားတယ်ဗျဆိုတော့တော်တော်လေးရှင်ချနေရတယ်ဆိုတော့ AE အရင်ကြီးတော့လွယ်ကူနေနေထားမျိုးတော့တိတ်မတွေ့ရအောင်ဗောနော် mask ကလည်း level 12ပါကျွန်တော်တို့ဒီဘက်က Sally Boy ထပ်တော်မှာပဲနည်းနည်းပါးပါးကျွန်တော်တို့ jungle တွေပဲပို့အောင်းနိုင်တယ်ဘာလို့ဆိုတော့သူ့မှာ demon slayer ကျွန်တော်တို့ဟိုအားနေမို့လို့ ambassador နေမို့လို့Sally Boy ကကျွန်တော် Allin ဘတ်3ခုစားရတာနော်ဒါတော့မှအရင်ကြီးမချောက်အဲ့မလဲခလုံးရတယ်ကျွန်တော်တို့ Hyper Knock Down ဘိုင်1နေသွားမေးမလားအဲ့မလဲ Body Okay ကျွန်တော်တို့ဘာမှမလုပ်ဘူးပြ Sally Boy ဒါလေးပဲပြန်ပတ်ထားတယ်
Emily at the left, fatally, okay, beautify, PMP, right? Normally, Nino, they don't guy in the match, damn in the show, or the fast, damn it. Emily, lean, damn, has been the home, Emily, power, whiteness, go, weather, and the cutter on the way, by one, and the K1 way to go. Leo, Sandy, boy, Joe, what, eh, fella, extra, grow, auntie, jump, ooh, then I'm gonna tap in, and the pine, Baba, no, me, ooh, then it went, if you're letting the chorn, if you're, eh, Emerald, Leo, Mavi, to go, ma, sniper, and got to dine, but Leo, Mavi, to be the physical, damn it, oh, my, not gonna go tap in, and he'll get legal, auntie, you go, one, and he just, so, and now, 4.3, ที่บ่ซีนลัวล่ะเว้ยโอ้มายก็อดบีทีออตะเกียวจ้องก้องนี่ล่ะบ่เนาะจ้องบีนี่อ่ะแล้วไมค์บ่เลยจ้องสอดอะไรบ่จูล้วยนี่เด้ก้องนี่มิ้นปีเกเนี่ยมัดยะสุโลจูล้วยล่ะเลยเว้ยสิเหรอเลยสรุปแล้วคลอเนี่ยจ้องเราอ่าลาลานี่บ่เนาะแฟนนี่แล้วมันล้อเนาะปีไล่ไปแต่ตึกตัวชินนี่ตึกบ่ก่อนโซเลยเว้ยจ้องเนลี่ เกมอะไรเนี่ยมาหมดดูอ่ะแกเนาะไอ้เกมอะไรที่ไหนน่ะลึดตัวมาเว้ยแต่ตั้นซวยไล่เลยบ่มาไม่ใช่เลียบินนี่แหละบ่เนาะตู้บัวเลยเว้ยโซบ่มาไม่ใช่เลยจ้ะเราดีเลียบินนี่แหละลั่นซวยไล่แต่แกเนาะเนียนเล็กถี่ตัวได้นะเว้ยแต่มาแต่แม้จ้ะเราบ่มาไม่ใช่มีนี่แกบ่โอเคจ้ะมาเลยจ้ะเราเลยแล้วมาไอ้บอลแล้วมาเราจะสแกนเอาลงนี่จ้ะเจนนี่ดิเนาะมาเลยลิโอมาฟีจ้ะบ่มาลงเหมี่ยวมาสก์ก็ตลอดตาวอ่ะเลเวล 14อย่างยาวอ่ะเลเวล 97ปะวะพี่เอซีเว้ยโซเอวีนี่เนี่ยเยจีนี่อยู่อ่ะ Feather S right in the line you like the mega key. Nice one. So set them in the bar. Totally let down anybody. Lone in the all them a lani be. Leo Mavi machine, but I'm a Leon in the law blue the family. I'm a sad boy, I bought him a grunny. By one, if you're not done, they be water by then, and you're a baby money. Eh, Fitz, I'm gonna say, Lima Balan, and I'm a sad boy, things don't worry me. Generally, pine in a supply something in a quarter, ripple my twin, my genie, did it? So, by Nina, General Chain Manong, and Pian, you're saying like a book on me to ripple no, don't show it like you, Geneva, ripple flicker on Kowani, Emily. Okay, nice. Holy la pay later, General. Who are them a lorry? Let them a mega richer, Pini, I'll be sure of my 18 in a boy. I saw you a big hair on Lamdi. General, General, Bummer, win, I'll let you, Mavi, number, beat the physical damn, if I ask my armor, General, this song, Mavi, ask to ever. So, Borden, no, big, I'm a go, Machiba, who find in any Borden, no, big, I'm a case of my mother, but look, Emily. So, I'm a ball, I'm a major, mega, I'm a champion of a U-Time, a BTO. So, Saturday, I'm a hero, mega, Thonan, and Hugo Sego. So, TD Pine, Sign, Time, but normally, Nino, Labor, Dutch, and I'm a sniper, and land to let Rogai, why we don't live by Lightning, Nino, damn it, but yeah, why แม่คเกจนเอามาดามัสเรนเล่นเปียไม่ต้องมาดายไปปัดเต็งนี่ดิเนาะนอมเลยเลยเว้ยบายลงเนี่ยมันดีตะคู่ละลงเนี่ยเป็นนอกแต่เลยจรพวนลาไปในกองมาทําเป็นพิษิงกันไล่เนี่ยไปโอเคหน้ากองทําไปไล่เลยเปียลิโอมาพี่เปลี่ยนรอบพี่ดามเลยจรพวนก็ดันแอนโนมินีดาตะคู่มารอเลยแล้วมาแฟนนี่เกไปเปลี่ยนวินลาเด้นอกแต่ตู้มาอันนาจีเอาลูกจีมาเอาปุ๊สอเฟเธอร์เอสไรบ้านนั้นคริซีเนี่ยนี่ดามาบีดินในเฟเธอร์แกโอลี่เบทรอนเตยายนี่เนี่ยบีจี
kiza kiza am dia kiza ko khoin kho bi le ngaw gaw chin ni tor tor so ni bi kwa ngaw gaw chin ni tor tor so ni bi yau ye a lo de ma lou ba ne mama vedana li ya so no bi tor tor li so wa ni ke bi bro yi mama vedana la chor nyama li vedana la ra ma di ai a tae kwe de chor a tae kwe yin pyao de so de se ma shi ke bu แต่กวยเปี่ยวได้สุดเลยซีลีတော့မျောလင့်နေတာပဲဒါမဲ့သူတို့အနေနဲ့တော့ဘယ်လိုမှလုံးလို့မရခဲ့ဘူးကဲဆက်ရီယယ်လေးပြီးွားပါအောင်လဲကွဲတော့အာလဲကွဲခေါင်းနေပါကြိုက်တယ်လဲကွဲမင်းမေးမှာလဲဝေဒနာရဲ့မှာဆိုးဝါးသူဝေဒနာရဲ့တစ်ခုပဲဗျအဲတဲကွဲတာကြီးอ่ะဟိုင်းနေလဲကွဲကီးပဲတောင်းချော်လေးလွဲတာရောက်ဝင်